ဒီနေ့ကတော့ကျွန်တော်အသင်းတော်ရဲ့အသင်းတော်ရဲ့မဟုတ်ပါဘူးတက္ကပတ်တော်1လို့ရဲ့ဖာကင်များနေလို့ကျွန်တော်တို့တမန်ကြရဲကျွန်တော်များကြီးတော့မတော်တော့ဘူးเนาะအချိန်ကျွန်တော်တို့ချောရတဲ့နှုတ်ကပတ်တော်ပဲကျွန်တော်တို့နေငယ်ဖပြပါမယ်ဖပြပြီးကျွန်တော်တို့ဖာကင်လေးကိုအရှိကိုအဖိတ်ခေါ်လိုပါတယ်ပြီးရင်ကျွန်တော်တို့ကွန်ပျူတာနဲ့တူနောက်ဆုံးမှာကျွန်တော်ကပဲကျွန်တော်ကပြေးပါမယ် ကျွန်တော်လက်စုတာပြပါမယ်အားလုံးကျွန်တော်ပဲလုပ်ပါမယ်ကျွန်တော်လက်စုတာပြပါမယ်အားလုံးကျွန်တော်ပဲလုပ်ပါမယ်တိမောသေဩဝါဒစာပထမစာဆောင်အခန်းကြီး3နော်ဒါလေးကိုကျွန်တော်နေနဲ့ဖျားခင်ဆုတောင်းတဲ့ခါမှာလေဘာပြောပြောရင်ကောင်းမလဲနော်ဩဝါဒစုပြောတဲ့ခါဖျားခင်ကဒါလေးကိုဒါလေးကိုပဲကျွန်တော်လည်းဖျားခင်ကဒါနဲ့ပဲသွန်သိနေနော်ဆိုတော့ကျွန်တော်ဒါလေးကိုပဲကျွန်တော်ကပြန်ပြီးတော့ညီကိုမန္တာ
ပေးနော်ကျေးဇူးတင်ပါတယ်3 4နဲ့5မှာနော်ဒီမောဒီဩဝါဒစာပထမစာဆိုအခန်းကြီး3 4နဲ့5ဖြစ်ပါတယ်နော်ဆိုတော့ဒီမောဒီဩဝါဒစာခန်းကြီး3 4နဲ့5 3 4 5ပေါ့နော်ကျွန်တော်တို့3ခန်းကြီး3အနေနဲ့4နဲ့5မှာမိမိအိမ်ကိုကောင်းမွန်စွာအုပ်ဆိုး၍တမာတတိရှိသည်နှင့်မိမိသားသမီးတို့ကိုဆုံးမပေးနိုင်သောသူဖြစ်ရမည်မိမိအိမ်ကိုမအုပ်ဆိုးတက်လျင်ဖျားတခင်ဤအသင်းတော်ကိုအဘယ်သို့ပြုစုလိမ့်မည်နည်းလဲဟာနော်ဖခင်များနေနဲ့ဆရာကလည်းဟိုသင်အောင်ဆရာနဲ့ဗာဆန်တို့လည်းနော်ဆရာတို့အမှုတော်မြတ်ထဲမှာနော်ကျွန်တော်အမှုတော်ဆောင်နေတဲ့မှာနပတ်တိဖျားတခင်ချရမယ်နဘာနေကအမှုတော်မဟုတ်ဘူးတချို့ကသားမယားလေအကုန်လုံးထားခဲ့ပြီးတော့ကဘာပတ်တာလေဟိုကြာကြာမှခလေးကြည့်လားမှဆယ်တို့ MCA နေနေရတော့ဒါလေးကိုဆယ်တို့ဟိုအာမပေးဘူးပေါ့သားမင်းနဲ့စကားလုံးမတုံးဘူးပေါ့နော်ဆယ်အာမပေးဘူးနဘာတိဖျားခင်ကိုအမှုကိုဆောင်ပါနော်နဘာနေကမိမိကိုဖျားပေးထားအိမ်ထောင်ကိုပြုစုပါနော်အိမ်ထောင်ကိုပြုစုပါပြီးမှသာသနာလုပ်ငန်းဆိုလာဖြစ်လာလာဖြစ်တယ်မှတ်ထားနော်သာသနာအင်္ဂလိပ်ရေးကြည့်လားရေးကြည့်တယ်တရားဟောလားရေးကြည့်လားရေးကြည့်တယ်ဒါပေမဲ့မိမိအိမ်ကိုကောင်းမွန်စွာကြီးစုပြုစုခြင်းပို့ရေးရေးကြည့်တယ်တို့ဆရာတို့ဩဝါဒထဲမှာသတ်မှတ်ထားတာဖြစ်တယ်အသင်ဟောဆရာတယောက်ဒီပုံသက်တေကပတရားဟောပြင်ပုံမှာမဟုတ်ဘူးမိမိအိမ်ကိုကောင်းမွန်စွာကြည့်စုပြုစုတက်ချင်ဖြစ်တယ်။ဒါဆိုကျွန်တော်တို့ညီကိုမနာမတွေအားပေးခြင်းဖခင်နေလေ။နော်။ဖခင်တခင်အမှုတော်လုပ်ငန်းတော်မှာမိမိအိမ်ကိုကောင်းမွန်စွာမပြုစုတက်ရင်ဖခင်အသင်းတော်ဘယ်လိုလုပ်လဲ။ဒါဖခင်အမှုတော်နော်။ဒါကျွန်တော်တို့ဖခင်ရဲ့အမှုတော်ဆောင်မဟုတ်သေးဘူးပေါ့။နော်။ကျွန်တော်တို့ယုံကြည်သူနော်ဖခင်ကိုချစ်တော်သူဖြစ်တော်ငါပို့ရွေးပါနဲ့လေ။ကျွန်တော်ယုံမကြည်ဘူးလား။အယုံကြည်တယ်။ကျွန်တော်တို့လည်းယုံကြည်လား။ယုံကြည်တယ်။ထို့ကြောင့်ဘယ်ဟာမဆိုနော်တမချန်နာပါလေမိမိအိမ်ကိုတဲ့မလှုပ်ကြွေးတော့သူကမယုံကြည်သူတာမယုံကြည်တော့သူတဲ့တာ၍ယုံပါလေဆိုခင်မွန်တယောက်ဖြစ်လာရင်မိမိအိမ်ကိုလှုပ်ကြွေးဖို့ကျွန်တော်နေနဲ့နော်အားပေးခြင်းပါလေဒါကျွန်တော်ကိုယ်တိုင်အစနော်ကျွန်တော်ခလေးကိုဘလို့တဘလို့ချိန်ပေးတယ်ဒါလေးကိုကျွန်တော်တို့ကျွန်တော်ကိုယ်နဲ့စာတဲ့ဒီဩဝါဒကိုကျွန်တော်ကိုယ်နဲ့လက်တွေ့ခံယူတာဖြစ်တယ်ဒုတိယချက်ကတော့အဖက်ခန်းကြီး6အငယ်၄အချက်၄ကိုပြောပြီးတော့အဆုံးသတ်ခြင်း ਨੇ အဘတို့ကိုသားသမီးကိုစိတ်ဆိုးစီချင်းကမပြူကြနဲ့နော်သူတို့စိတ်နာအောင်မလုပ်ပါနဲ့နော်ဒါကျွန်တော်တို့ဘဝမှာအစာ၍တခါတလေမှနော်ကျွန်တော်တို့ကျွန်တော်ရဲ့အသက်တဝက်နည်းနည်းကျော်တဝက်ကျော်เนาะဖခင်ရဲ့မြင့်တာမခံစားရဖခင်တိတ်မတွေ့တော့เนาะဘာဖြစ်လဲဆိုခါစိတ်နာဆရာလေးရှိခဲ့တယ်လေစိတ်မကောင်းဆရာဖြစ်ခဲ့တယ်အဲ့ခါမှာအဖြေရှာရင်ဖြာရင်လည်းအော်စိတ်နာဆရာလေးဖြစ်လာတဲ့ခါမှာတတိမရတယ်လို့ပဲเนาะအခုဆိုကျွန်တော် Facebook တွေပါကျွန်တော်တို့ဆက်သွယ်ရတယ်เนาะဒါပေမဲ့တစ်ခါတလေမှတိတ်မပြောဖြစ်ဘူးတန်ရစီပေါ့နော်ဆိုတာစိတ်နာစစ်ချက်ကမလုပ်ကြနေတမချာအဲ့လောက်ထိဆိုတော့
ဒါလေးရှိတို့เนาะသူကျွန်တော်တို့မိခင်ဖခင်လေးအားပေးခြင်းနဲ့เนาะတခါလေကျွန်တော်တို့စိတ်ဆူစိတ်ကောက်ကြောက်ကွဲမယ်ခွဲမယ်ရတယ်ဒါမဲ့ခလေးလေးကြီးလိုက်အဖေမရှိအမေမရှိဘူးเนาะသူတို့ကစိတ်နာကြီးစရာဖြစ်လာတဲ့ခါမှာတမာချမ်းစာနဲ့မငြင်းဘူးစိတ်ဆူစခြင်းကမပြူချနဲ့တဲ့ဖယားတခင်ဖယားဤအလိုတော်နဲ့ညီနော်ကျွန်တော်တို့ကရင်ငါတို့ကရင်ကအလိုမဟုတ်ဘူးငါတို့ဗမာငါတို့တဝဲငါတို့လီစုရိုးရမှာဒါမဟုတ်ဘူးတမာချမ်းစာမှာတခင်ဖယားရဲ့အလိုတော်နဲ့ညီရေးကြည့်ပါတဲ့တခါတိုင်းရင်သားရဲ့ရိုးရဒလေးရေးကြည့်တယ်တွတ်တော်ဘာရေးကြည့်တယ်တခင်ဖယားရဲ့အလိုတော်နဲ့ညီတော့ကိုယ့်ရဲ့ခလေးတွေကြည့်ပါကျွန်တော်တို့သာသမီရှိပါလေဖခင်လေးနော်တခါကျကိုယ့်ရဲ့အလိုနဲ့လားသခင်ဖခင်ရဲ့အလိုနဲ့လားနော်ကျွန်တော်ရည်ကြည့်တယ်ကိုယ့်ရဲ့သာသမီဘယ်လိုကြည့်မလဲသခင်ဖခင်ရဲ့အလိုနဲ့နည်းကျွန်တော်တို့လိဟာနေအရှင်တို့ပြုကျင်ရအောင်အာမင်ကိုယ့်သာသမီကိုနော်ညီတို့ဖခင်ကိုအဆုတောင်းတန်းအောင်သင်ပေးပါနော်ပထနာတော်လေးတင်ပေးပါဆာနာ23လေးတင်ပေးပါเนาะတကူဖြစ်လာရင်ကိုကအရင်ပေးတာတဲ့ဖရာတခင်ကိုเนาะယေရှုတဲ့ချူမတာတင်ပေးပါเนาะအခုနိုင်ကြီးတို့ဘာလို့ဆိုတက်တက်ခံတတ်နေပြီเนาะဟုတ်မလားအရွယ်ဒီရတက်တက်ခံတက်တက်ခံတတ်အောင်တင်ပေးပါเนาะဒါကျွန်တော်တို့ဖရာတခင်ဖရာရဲ့အလိုတော်နဲ့ညီကျွန်တော်တို့ကိုကိုသားသမီးကိုဆုံးမတော်တင်ချင်းကိုပြုလျက်ရဲ့တဲ့ကျွေးမွေးပါလို့ပြောပါကျွေးပါမွေးပါနော်ကျွေးရမွေးရတခုတော့မဟုတ်ဘူးနော်ဖခင်ရဲ့တော်တင်နေတခါကျွန်တော်ပစ်ဆံပို့တယ်ပစ်ဆံပို့တယ်ကောင်းပါလေဒါပေမဲ့ဖခင်အလိုတော်နဲ့ညီတော့ကျွန်တော်တို့ဆုံးမတော်တင်ရဲ့လားနော်ဒါလေးကိုကျွန်တော်တို့ကျွန်တော်နေလေ remind ပေါ့နော်ပြန်ပြီးတော့တတိပေးတာဖြစ်တယ်နော်ဩဝါဒဆိုတာတက်ပြန်ပြီးတော့ကျွန်တော်တို့ဒီဆုံးเสียဖြစ်ပါတယ်နော်ဖခင်ရှင်ကောင်းကြီးပေးပါစေနော်ဖခင်မြတ်ကိုကျွန်တော်တို့ဂုဏ်ပြုချင်ပါတယ်ဖခင်လေနော်တီဟာနယ်ဆိုလဲဖခင်ဖြစ်သွားပြီအာမင်ဆိုတော့နော်လူငယ်မဟုတ်တော့ဘူးနော်ကျွန်တော်အခု lesson ဖြစ်စည်းလေးမှာနော်ကျွန်တော်အခုဥလိုကြီးထရပြီနော်ဥတီဟာနယ်ဖြစ်သွားပြီနော်ကိုတီဟာနယ်ဟုတ်မောင်တီဟာနယ်မဟုတ်တော့နော်မောင်ဆိုတာကတော့လူဖြူပေါ့ဟုတ်မလားနော်လူလက်ဖြစ်လာကကိုတို့ဖြစ်လာတယ်မြန်မာနော်တို့တော့ကိုကဖခင်ဖြစ်လာပြီနော်ဟုတ်ပါယူရီယာစကားဆိုရင်အပြူဆိုရင်နာမလားနာဆောင်နော်ဒါပေမဲ့အိမ်ထောင်ချတော့ရင်နာဆောင်မရတော့ဘူးနာဆောင်မွှန်းရှက်မရတော့ဘူးနာဆောင်မအချီမရတော့ဘူးနော်ဘာဖြစ်သွားလဲနာဖြစ်သွားတယ်နော်ဆိုတော့ကျွန်တော်ကိုမောင်မရှိတော့ဘူးမောင်ရေးကိုရင်ဆိုဥဖြစ်သွားပြီဖြစ်တယ်အာမင်ဆရာတို့လည်းဥဖြစ်သွားပြီပမာပြရအကုန်လုံးဥမှတ်ပုံတင်မှလည်းဥနော်တရားဟောချက်ခေါ်လည်းဥနော်အကုန်လုံးဥဖြစ်သွားပြီဖြစ်တယ်အာမင်ကိုကိုတို့မောင်မောင်တို့မှမနေနဲ့တော့အဖေလေးအဖေချင်းနဲ့โอเคနော်ကျွန်တော်လာပါကျွန်တော်တို့ဟိုလေးစားတယ်အဖေလေးကိုဂုဏ်ပြုရတယ်အာဝမ်းသာတယ်နော်ဆိုရှိတို့လားမနေ့ကမဖောက်ခဲ့ပြောတင်းတော့ပေးမလားဆရာခလေးလေးနော်ရှိတို့လားကျွန်တော်ရှိတို့ပေးတာမဟုတ်ဘူးအာမင်ခလေးလေးကိုအာလေတော့နှောက်ပေးတာဖြစ်တယ်ဂုဏ်ပြုတာဖြစ်တယ်အာမင်ဖခင်လေးကိုလည်းကျွန်တော်တို့ဂုဏ်ပြုတာဖြစ်တယ်အာမင်ဆိုမိခင်လေးကတော့လာမယ့်နေ့မှာပေါ့နော်မိခင်လေးကကိုရိုနာဗိုင်းရပ်စ်နဲ့ကိုတတ်တဲ့တော့ဆရာကြီးနဲ့မိခင်တွေကိုတော့ပြန်လုတ်ပေးမလားလဲမလုတ်ပေးတော့ဘူးလို့နော်ဒါသူကလာတဲ့သူပေါ့နော်โอเคခလေးလေးကပြေးကြတဲ့အပပဲလုတ်ပေးတယ်ဆိုတော့နော်ဆိုတော့โอเคနော်ဖခင်လေးကျွန်တော်တို့လာပေးပါနော်ကိုစုမအောင်လည်းလာပေးပါကိုအောင်နေစောလာပေးပါလို့နော်ဒီတရားနဲ့လာပေးပါနော်ကိုပုချစ်လာပေးပါကိုပုချစ်နော်ကိုပုချစ်လာပေးပါကိုစုမလာဘူးနော်ဒီနေ့ကိုစုမလာဘူးကိုအောင်သူလာလာပေးပါကိုမေကိုလာပေးပါနော်ဒါကျွန်တော်တို့ရှိတဲ့လူလေးနဲ့ကျွန်တော်တို့လက်ဆောင်ပစ္စည်းလေးနဲ့ယူပေးပါနော်โอเค so တိခန့်ထားပေါ့နော်ကိုဝေတို့နောက်ကျဖြစ်လာမှာပါအာမင်ငါတို့အရွယ်ရောက်လာမှာပါโอเคအချာဘယ်တော့ဘာလို့မြင်နေတာဘာဆရာကထုတ်တယ်မနဲ့ထုတ်တာလို့နော်
ကျွန်တော်တို့ခုနလိုပဲကျွန်တော်ဖခင်နေစုတောင်းပြခိုးခဲ့နော်စုတောင်းပြရအဖဖျားရှင်ကိုတော့ချီးမွမ်းပါဤကျွန်တော်တို့အသင်းတော်တီကျွန်တော်တို့ဖျားပေးတဲ့ဖခင်လေးရှိ၍ရှိနေတော့ဖခင်များကိုကျွန်တော်တို့တွေဂုံပြုရသောခွေသူတို့လေးကိုချီးမြှောက်ရသောခွေပြီးတော့ကျွန်တော်တို့ဂျေဇုတင်နေယနေ့ကိုတော့ဖျားဟိုဖခင်တယောက်ဖြစ်လာတဲ့ခါမှာကိုတော့ကျွန်တော်တို့ပါသမီရလို့ဖခင်ဖြစ်တာမဟုတ်ပါဘူးဖျားခ
အေးထောင်ရဲ့ဦးသီးဆစ်ဆောင်တို့တာသမီတွေရဲ့အတူယူရတော့နှိုင်းယူရတော့သူတွေနေရာမှာဖြစ်လာတဲ့ခါမှာဘာတို့ကိုဖျားခင်ပေးတော့အရာအတွက်ကိုတော့ကျေးဇူးတင်တယ်ဆက်လက်၍ကိုရောရဲ့ပေးတော့နေရာအရာပေါ်မှာကိုရောရဲ့အလိုကိုရောရဲ့ဘုန်းတော်ချီရှာလျက်မိမိရဲ့အေးထောင်ကိုဖျက်တခင်ဖျားရဲ့အလိုတော်နဲ့ညီကောင်းမွန်စွာကြည့်ရှုတုံတင်လျက်ဆုံးမလျက် လောက်ကျွေးပြည့်စုံတော့ဖခင်ရဲ့ဖြစ်စေပါတချို့တော့ရာလေးခုနတချင်းလေးလိုပဲလူလုံးနိုင်တဲ့အရာတိုင်းတာတစ်ခုရှိတဲ့အရာတွေတခါမလုံးနိုင်တဲ့အရာတွေရှိပါတို့တော့ကျွန်တော်တို့ဖခင်များကိုလည်းကိုယ်ဖျားအထက်ရမှလာတော့ကိုရောရဲ့မေတ္တာကိုရောရဲ့ခွန်အားကိုရောရဲ့နိလန်တိုင်းအသက်ရှင်နိုင်ဖို့လှုပ်ဆောင်နိုင်ဖို့ဥဆောင်နိုင်ဖို့အတွက်ဖခင်မဆာပါတခါတလေမှာပြင်ပန်းတဲ့ခါလေးရှိတယ်တခါတလေမှာ
ਨੇ ਫਾਕੇ ਮਿਆਕ ਟੇ ਗੋਂ ਪਿਆ ਤੋ ਖਿਤ ਪੇ ਤੋ ਵਾਮਿਓ ਚਿੰਦ ਲੋ ਤੁਰੋ ਰੇ ਫਾਕੇ ਮਿਆਕ ਕੋ ਲੈ ਤਾ ਹੀ ਸਖਤ ਅਨੰਨ ਬਾਰੇ ਨਸੋ ਤੋ ਭਿਆ ਦਖੇ ਅਮੇ ਜੀਸੂ ਤੇ ਨੇ ਫਾਕੇ ਸੰਜੀ ਪੇ ਬਾਸੇ।